ဆ <c> ရ <oughs> <pus ality> <laughs> <cin esis> ာကြီးမင်္ဂလာပါမင်္ဂလာပါသမီးမောင့်မို့ရေဟုတ်ကဲ့ပါຫມုံတို့တက်ဆက်နေတယ်ဒီတိလူยาเมတายင်းစေဆိုရဲအစီအစဉ်ခမ်းနားမှာဒီတစ်ခါမှတော့ဆရာကြီးရဲ့တူနေတဲ့အတွက်သမီးရပါလေပေါင်းပြီးရောမိပြရလေနော်ဆရာကြီးဟုတ်ပါပြီမိကွန်းนี่သိပ်များတဲ့ခါလေဟုတ်ကဲ့ဆရာကြီးဆရာကြီးလည်းဒီက ทูราก็เลยดูแต่ได๋นี่เปลี่ยนไปพี่มั้ยทูราด้วยเลยเวะตะหยอกซิยะทูราซิยะเปลี่ยนไปมั้ยเนาะโอเคซิญาติปฐมมาเม้ท่าเนี่ยตัวเราบ่เนาะเอียอี่ใต้เดต้าจี้จ่มเมิ้มู่มานี่ทายในอูตั้นอูเนี่ยซิญาติหูดีตัวอัต58เนนี่สิบาบิเด้จน้อเยอลุกก้าม้องยาบาดิยะคุคันซาณียาเรเวรนาก็เหรอเด้จน้อเย滅ขุนเนี่ยมุ่มุ่พี่รอต้วยๆจ่าลาเรเด้ซิญาติหูดีเอ้อแล้วก็ตะเก้ออสอนผะตวาได้ <li> ญาศีด้ญาศีไปมั้ยตัวอ่ะโอเค แม็กซี่เอื้อวนแม็กซี่ไอ้เงี้ยเปลี่ยนบ่เนาะแม็กขွန်บ่แม็กขွန်โอเคสิอาจิดีโลผิดต่าเด้9นาทีหลอกสิบ่บีเด้อกุนาบ่ายแม็กขွန်นี่อ่ะต้วจาลงลุแม็กขွန်โส้วมะปิ่อติ่นๆปิ่อจี้หย่าเด้ตู้เด42นาทีบ่เนาะตมี่58นาทีเด้สิอาจิอกุอ่ะ49นี่ลุเกะเด้9นาทีหลอกกะสิรอตู้เด42นาทีหลอกกะผิดเคราบ่ซาผิดอ่ะเนาะโอเคโอเคอะเย่ไม่ตอกต่ารอจาบีเด้โก่น่อซาบาร์เด้ ခြေတော့တွေလက်ဝါးတွေလည်းထုံကျင်ပါတယ်တဲ့ကျွန်တော်ရဲ့ဝေဒနာတွေတက်တာပြောက်ကင်းအောင်ဆောင်ရယ်ရှောင်ရယ်စိနိကောင်းများကိုဆရာကြီးမှလမ်းညွှန်ပြပြပေးပါပါတယ်ဆရာဟုတ်ပြီဟုတ်ကဲ့နောက်တူအခုကကျတော့ရန်ကုန်တိုင်းဒေသကြီးတာမွေမြို့နယ်မှာနေထိုင်တဲ့ဦးတင်သိန်းရမြေထားတာဆရာကြီးဟုတ်ပြီဗျာအသက်ကတည်း85နှစ်ရှိပါပြီအိမ်တော်ရှိပါတယ်တဲ့ဟုတ်ပြီကျွန်တော်လွန်ခဲ့တဲ့၄နှစ်လောက်ကအတွင်းတိမ်ရှိလို့မျက်စိခွဲစိတ်ထားရပါတယ်အခုနောက်ပိုင်းကျွန်တော်ရဲ့မျက်လုံးထဲမှာနှင်းတွေဝင်းနေတယ်လို့ဖြစ်နေပါတယ်90ကျော် คนเส็ดเดือนละ60ครัวนะติหูเก้สยามีโหอ่ะอุสาทุว่าတော့62เดือนละมาသူซ่าပြီးဖြစ်တာเนาะဟုတ်ကဲ့ဟုတ်ပြီอุตินသိမ့်ဆက်ပြောထားတာကြတော့အမဲရောင်ဆက်လေးတွေပြေးနေတယ်လို့တွေ့ရတယ်တဲ့ရန်ဖန်ရန်ခါမြေဝတ်တွေလဲထွက်တတ်ပါတယ်မြက်ကြောလဲหนี ệt ပါတယ်မျက်စိအမြင်ជីလင်းအောင်တချို့อ่ะเสื้อเบ๊นหมวยเลတွေကိုเยิ่ไส่นပြီးတော့တဲ့အဲ့ဒီအရေကိုဟိုမျက်စင်းခတ်ပြီးတတ်ตาสีတယ်အမြင်ជីတယ်လို့လဲပြောကြတယ်တဲ့ဒါကမှတ်แก่มาดล่ะสยามีဟုတ်ပါละเสียขาကไอ้လို့ခတ်จาပါတယ် ဟုတ <Okay>, ်ကဲ့ဒါပေမဲ့ရှင်းအခါခတ်ကြတာတော့အများအပြည့်သဘီးရဲ့ဟုတ်ကဲ့ကွညက်တောင်ခတ်တယ်အော်စားဟိုရီဖြိုးပြီးတော့စားရီကြည်လက်ခတ်ကြရရှင်းအခါတော့နော်ဟုတ်ကဲ့ခတ်တော့လေးအထိုင်းလေးအကျိုးရှင်းရဲ့ရှင်ရှင်းကြတာပါပဲဟုတ်ကဲ့ဆရာဘယ်လိုရှင်းလဲဆိုရင်သူတို့ရဲ့မြေလုံးအိနှင်းတကွာခန္ဓာကိုယ်ကြီးတကွနှောင်းအိရဲ့ခါမှာတော့ချို့စုအမျိုးသမီးကြီးဆိုရင်ကွညက်ကိုထောင်းမိကွညက်အီကြည်မြစ်တယ်ဟုတ်ကဲ့မိနစ်၄ဒယ်လေးဆိုရဲ့ဟုတ်ကဲ့ဆရာမြေကောင်ဂိုက်ဆိုတာကွဲထုံးမကတိုက် metadata ไก่ทอดเนี่ยเจ้าเล่นเปาะเก่่จ๋าบะเดะตะชู่สวยดันดลุนอยู่นะดาชี้นี้ดิบ่เนาะอะคู่ตูอ่ะซะเบยซาอันเนี่ยมีชีบ่โอ้ซะเบยอ่ะเยี๊ยจีนี่ข่ายยาเดเนาะตูโอเคเสี่ยยีหูบีตูเม้ท่าล่ะเลยซีนีก้านนี่เปาะปะไปบ่าเดเสี่ยจีแลตั่เช่เจ๊มาบ่าซิเดสูเฮาบีตูโนหี่ยวแกตูนี่ล่ะอ่อคานากูเยอูก้านมาชีญญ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 ญ เจ้าก็မျက်စိကခွဲပြီးဘီအခုသူရင်ောင်လေးပြင်းလို့ပြင်းနော်ဟုတ်ကဲ့အဲ့ဒါပြန်ဖြစ်တဲ့သဘောတူတယ်တို့မဟုတ်တဖက်ခွဲပြီးကြံနေတဲ့ဘက်ကဖြစ်တာဆိုရင်နှခုကိုယ့်မူလခွဲပြီးတဲ့ရှားောင်းပြန်ပြတင်တယ်ဟုတ်ကဲ့အဲဒါဆိုမတော်ကားလို့ပဲပေါ့ဝက်ရှော့ရှားကကိုပြးနေちゃうဝက်ရှော့ရှားပြာလဲဟောကြီးလက်ထဲအဖြစ်လွယ်လေးထွက်တာပေါ့မှတ်တမ်းတွေကြီးနော်အဲ့တော့မူလခွဲပြီးသားရှားခွဲခဲ့မှုရဲ့ရှားောင်းကိုပြန်ပြဖို့လက်မနှီးပါနဲ့လို့ အချင်းလိုလေဆိုရင်တမီးဆရာတို့ခဏခဏပြောတယ်နော်မျက်စိရဘွားကိုစုံသွားစေတယ်တကယ်ကြွေသွားရယ်နော်နားဆိုရင်ဘွားရှုံနေနှာခေါင်းဆိုရင်ဘွားမုန်းခါမှာအဲ့တော့ဒါမနှီးပါနဲ့လို့ဆရာပြောစေခြင်းလေနော်သူကအခုသူခံစားရတာနှိမ့်နေဝေသလိုအမဲစက်ဖြစ်ဝေလာနေအဲ့နှစ်ခေါက်မတူသည်မြေဝေလာကျတော့ပိုတည်ချားရတယ်အဲ့ရထားလိုက်တယ်နော်ဆရာတို့မြီလုံးကြီးမြုံမေးမာပဘွားတွေလို့ဖြစ်တယ်ဟုတ်ကဲ့အဲ့ဒါရေတင်းရဲ့သဘော အော်ဥတ္တေယရထူကြက်ကဒါနှစ်ယောက်ရှင်လိုက်ရင်ဥတ္တေယပိုပြီးအာရုံစိုက်ရမှာအတဲလေးကြီးတယ်ခွဲလေးခွဲမှုတယ်ပြန်လဲဖြစ်တော့လေရေတိမ်မဖြစ်ဖို့အတွက်အထုကယူစိုက်ပါလို့ပြောနေပါတယ်ဟိုဥတ္တဥရတော့မျက်စိဖြစ်တယ်ဆိုမှာလေသူကမျက်ကွန်ကြာတာတင်မျက်ဟုတ်ကဲ့ဆရာအဲ့ဒါအစွန်ဖျားသွားတဲ့လေးပြတ်တာအော်သူအပေါ်မှာလည်းမျက်ကွန်ကြာဆိုတော့အောက်ကလည်းခြည်ခြည်ကြတော့ထုံနေတယ်နော်ဟုတ်ကဲ့အစွန်တက်တုံနေအဲ့ဒါကတော့လေးကျင်ကလေးလောရမယ်သူ မျက်စိလဲမျက်စိလေးကြင်간ဗောနော်ဟုတ်ကဲ့ဆရာကြီးလေးကြင်간လည်းဖြစ်မှာစီးလေးလိမ့်နေဗောဆရာကြီးတို့တနခါးရည်ကြည်သေးတို့တွေမှာနော်ဟုတ်ကဲ့အဲ့တနခါးရည်ကြည်တို့ရဲ့ခါမှာအဲ့ဒီသွေးရဲ့ရေရာပြုနေသွေးရအောင်လေစျောက်ချင်လေသွေးရအောင်အော်ဟုတ်ကဲ့တနခါးကိုသွေးမှာဟုတ်ကဲ့ဗီလာတွေမှာပုံလာမှာတို့ပကံလေးတွေမှာထည့်မှာစျောက်ချင်လေးလေသွေးမှာပကံတွေမှာထည့်မှာနော်ထည့်ပြီတော့ဒီလက်နှစ်ဖက်ဗောတင်မြည်ရယ်ဒီလိုမျက်ခုံးကိုလေဟုတ်ကဲ့ဆရာကြီးမျက်ခုံးတစ်ခုအလျားစရတယ်နော်ဟုတ်ကဲ့အပေါ်ဘက်ကိုစွဲမှာ တဖက်တမ် dólares, ¿no? းဆွဲရအောင်เนาะဟုတ်เก้อครับใหญ่นูเอ ള് လွှဲมั้ยတခါဆွဲไร้ဆွဲไร้งาจ่องาจ่อตะจ๋งงตะจ่อตะจ่องาจ๋งงาจ๋งเอ ള് ဆွဲပြ่อ่ะมั้ยนะဟုတ်เก้อตะนี่ก็3จ๋งหลองဆွဲပြင်ตี้ตากองตัวได้ပါดิดีตွေးถ่าได้อยีนี่นะซวยอย่างอะตะคะโหจอกฉินเนจอกฉินยีนี่ตွေးถ่าได้จิจอกฉินตวยซုပ်อยู่สวยกันแล้วตะได้ซิตู่ตွ่นน่ะโหเลยปี้สีเลย နေ <West> ာက okay, so uh, we ်ကြာတော့လည်းတက်သွားစီတာပေါ့เนาะတွေ့ဟုတ်ကဲ့ဆရာအဲ့ဒါလေးတွေးပြီးလှုပ်စီခြင်းပါတယ်နောက်တစ်ခုကဦးစိုးသိမ့်ကြာတော့ဟိုဦးတင်သိမ့်နာဦးတင်သိမ့်ကြာတော့စီရင်အမှတ်တရပြောခြင်းလည်းငေစင်းမှာလေငေစင်းမှာဒီခေါရွှေမှာခဲ့တာဒီဟာအမျိုးသားတွေမှာတိမ်ဆွေးဖို့တဲ့အဓိကပဲလို့လို့တွေ့တယ်နဲ့ရှော်ချလိုက်တာဟုတ်ကဲ့မွှော်တဲ့ဟောခေါဟာအရေးကြီးပါလေအမျိုးသမီးဖြစ်အမျိုးသားဖြစ်ဖြစ်ကြမ်းမာရေးနေညီညောရှော်မှာဆိုရင်တစ်ဘက်ကိုနှစ်ချိန်လောက်ပဲရှော်တဲ့နော် โอเคไอ้ช่อเนี้ยหละเว้ข้าวช่อพี่มาเยชูราลงอ่ะช่องเอามาเยชูพี่มาข้าวช่อวะดาลีอะตมีជីดอรออำ่ตเด่เม่ไปเมโลตะเก้สนิทจะไล่หนาเลยศีอปูอปูหลั่นเสียอปูหัดเสียอปูกั่นเสียอเจ้ามีศีร่ออยู่ดิโอเคเยชูเอ้ดว่าอยู่ดิโอเคเสียพี่โดมาข้าวอ่อนลงเยชูเมาะกันลูชูวะรอบตุกะข้าวช่อเมนนี่สือยโมไล่หนาเสียลีดินี่ข้าวช่อเมนนี่สือยเยมชูมี่ตนาหลอกจูรือเยโอว่าต ว่าดองๆဖြင့်ซีดွားเลยมั้ยไอ้ซีดွားပြီးရဲ့ချိန်မှာချိုးมั้ยမချိုးမိလေးမှာခြွားနှစ်ဖက်ကိုကိုက်လက်ဘွားเนี่ยစားเนี่ยပုံတယ်အခုပြောနားတဲ့သမီးတာမန်ပြောတာမဟုတ်ဘူးเนาะဟုတ်ကဲ့ဓာတ်တွေ့ရဲ့သဘောကိုနားလည်ရင်ဓာတ်ဆိုတာသူသဘောသူစောင်းနေကြတယ်မျိုးတွေ့ရင်ပေါင်းတယ်เนาะမျိုးတွေ့ရင်ပေါင်းတယ်ပေါင်းပြီးလို့ရွှေ့အတူမနေဘူးလွန်ဆွဲတွန်တွဲတယ်အဲ့ဒီသဘော၃ချက်ကိုအချက်၃ချက်ကိုနားလည်ရင် အခုအပူနဲ့အေးနှစ်ခုရှိတယ်ဟုတ်ကဲ့ဆရာခဏတာဆရာရရဲ့ခေါင်းလျှော်ပြီးမှရေမချိုးနဲ့စာအပူတွေရှိတဲ့နေရအေးအေးတွေရှိတဲ့နေရအပူတွေကမလာဘူးလေစုပ်ယူဆင်ခဲ့တာပေါ့သူများဟုတ်ကဲ့ဆရာကြီးအဲ့တော့ခေါင်းကြမှာဖြစ်တော့ခဲသွားမယ်ခဲသွားမယ်ခဲသွားပြီဆိုလို့ရှိရင်500ပေါက်ဆိုသူတို့ဒါသူမျက်စိမှအာနေလို့မျက်စိမှလာပြီးတော့တင်ဆွဲတာပေါ့အကဲရွေးစပင်းရိုးကျွတ်မသွားနိုင်ဘူးကျွတ်နိုင်တယ်ဆရာကြီးသူဆိုကျွတ်ထားမှတူမြတ်ကြီးမကောင်းတော့အောင်ကိုထိတ်ကုပ်ပြောင်းမောင်းကျွတ်တာနော်တချို့ကြာလို့ရှိရင်အဲ့လုံကိုသွားရိ จูเรซอซอจูเรเนาะจูซึ2กองเปิดเดภ้วนเนี่ยမျိုးစုံဖြစ်တယ်ဗောအဲ့ဒါဆိုကြင်နာကတော့ခုနကအချက်လေးတွေမှာရည်ချိုးတဲ့အခါမှာစနစ်ကြပါလို့ဥဒိသင်အမတ်ရပြောကြင်မှာတယ်เนาะဟုတ်ကဲ့နောက်တစ်ခုကအမျိုးသားတွေမှာစီကုစီကုဆိုတာ जाण ့မှာเนาะဟုတ်ကဲ့ကာယကံရှင်တော့ပြန်ပြကျွန်တော်ဆက်ရဲ့စီကုရိုက်နေတာดูပြเนาะ आर 6လို့အာစီကုရိုက်နေတာမျိုးလုံးနေม่ုံလို့ဗောเนาะအဲ့ဒီစီကုษาရเสียရဲ့အမျိုးကြုံနေနေပြောတယ်နေ့အခါနေ့အခါမှာ सी ดอပီးရင်ရ ah ေတ ah the ောက်ပါပေါက်ပြီးရင်ပေါက်တော့ရေတောက်ပါပြန်ပြည့်တာပေါ့နော်ဟုတ်ကဲ့ဒါမှမဟုတ်အေးအေးတိုင်တဲ့အပူဓာတ်ကမျှချီရောက်နေမှာဟုတ်တချို့ကျတော့ပေါက်တဲ့အခါပေါက်လိုက်တယ်ပြန်တောက်ဖို့လည်းတတိမရဘူးတတိရတဲ့အချိန်မှလည်းမတောက်ဖြစ်ဘူးအဲ့လိုကြလို့ရှိရင်စရအခိုးပြန်နေတယ်တတိဟုတ်ကဲ့နောက်အစိုးဆုံးကတော့အဲ့ရထားမှာဒါအမှတ်တရပြောမှာနော်အ रों ဂျိန်လို့ခေါ်တယ်မိုလဲအာကြီးအချိန်မှလူကနိုးနေတာညအဲ့ရနိုးတာစရနိုးလို့နိုးတာလူကနိုးတာမဟုတ်ဘူး เสียนูไล่สิตั้จินมีสิอึนติดิบบ่เนาะนูไล่ได้เฉยมันตัวก็บารู้เลยสิเอซีเวนูร้อมมาตั้หมดบ่ไอ้ซีโก้ก็แหละเปลี่ยนมาได้อะล่ะแมสิกูอึนติผิดสีได้บาดเลยถ้าจังไอ้เฉเลนี้ดูฉ่าษาบาเลยสิจะเผยขึ้นมาเลยเนาะคุณอูตะอูเนาะอูตะอูเลยเสียยี้ก็อเกยอยู่บ่ล่ะกูវិញเมลีฤสรรณาศีเลยส่วนดิเมคอนจาราก็ ခွဲစိတ်ကုသမှုခံယူနိုင်ရယ်ခွဲစိတ်ကုသမှုမလိုတာတို့อ่ะခွဲပြီးပြန်ကျိုးလိုက်လို့ရှိရင်အဲတချို့များဆိုရင်နိခွဲစိတ်တဲ့ဆရာဝန်တော်တဲ့အခါကျတော့မျက်ရည်တောင်ပေါ်သားရယ်ငုမျက်ရည်မရှိလွတ်မျက်ရည်တောင်ပေါ်သားရယ်နော်ဒါလို့လည်းရပါတယ်ဒါပေမဲ့ခွဲခြင်းနဲ့စိတ်မရှိဘူးဆိုရင်တော့လည်းခုနဆရာကြီးအကြံပေးတူလို့လောက်ပါလို့ပြောနေတာနော်ဟုတ်ကဲ့ဆရာရေပေါ်မဖြစ်မနေမဖြစ်မနေ ตัวเข้าตากาหมองเนี okay, <see. S 2> ่ยหนูบอกเลยนะตะมีค <noise> ร<楽>ับโอเคเสี่ยเอ้ยเออกาหมองเนี่ยเฉยมาเจอแล้วไม่รู้เหมือนเลยสาโอ้กูว่ากูเลยตีซะหมี่ตีซะหมี่นะไม่ตีซะหมี่เลยเสี่ยยะอึดใหญ่จုံนี่เนี่ยบอกจริงนะเสี่ยยิโรจ้องตาบัวมาเสี่ยยิโรไฟท์เนี่ยมาแซมมวยผีตาวะเนาะตังค์เงินแจ๊ดซวยเลยมิเดข่นจ่าล่ะเว้ยจ๊ะแล้วตัวก็บ่รู้สิเลลีดูถอดไปได้ยี้ล่ะบ่ตะมีอ๋อだเม้ तू ตะบုတ်ปี้รู้เมิบไบด่อมมั้ยสิอึคึบปี้ดาแลกันอ่ะมั้ยบ้อเปี่ยนแลถอดมาเนี่ยเมียเสี่ยบ่รู้ว่าพ่นมาล่ะวะโอเคเสี่ยยา အကြောပါလို့လေဆိုဆရာကြီးရဲ့ဆရာကြီးအဲ့လောက်တည်းဆရာကြီးစီးနေနေစာကင်နေဖိုင်လောက်တည်းနော်ဟုတ်ကဲ့ဆရာအဲ့ဒါဆရာကြီးလာအကူကြီးတောင်းတဲ့အခမ်းအဆောင်ဆရာတီလဲတီရအောင်နော်ဆရာကြီးအဲ့မှာလွယ်လေ slow data ဝယ်ပါပေါ့နော်အော်ဒီတစ်ချက်ကအပေါ်တစ်ချက်ကထားပါဘောအခုတော့တမီးဂျာလေးဆရာပြောတာပို့စာပြောတာမဟုတ်ဘူးစီကန်းကိုလာတဲ့အခါမှာအဲ့လို slow rate နဲ့ကတ်ပြီးမှစီကန်းလာကြလူတွေများတယ်တမီးရဲ့များတယ်အဲ့ဒါပါလို့လေဆိုတော့လူအပ်လာတဲ့အခါမှာစုဂျနာကားမောင်းနေတယ် ကြလာကြီးဟိုကကမီးပွိုင်ပါသူဟာကလဲဂီယာကိုပြင်ရမှာမီးပွိုင်ရယ် సేఫ్ လန်နေလာမသိခက်မယ်လीဟုတ်ကဲ့ဆရာကောကို့မှာဒါလေးတစ်ခုစောင့်တာပေါ့စောင့်အောင်เนาะရည်ပေါ့ပေါ့ဒါတော့ຢာကြီးပေါ့เนาะအဲ့လိုပြပါလို့ဆရာပြောနေပါတယ်၃รอบစလုံးကိုအတူတူပြောနေတာကတော့เนาะအဲ့ဒီစီးခိုးကိုမအောင်ထားပါနဲ့เนาะမအောင်ထားပါနဲ့နောက်တစ်ခုကကွန်စစ်လေးရက်ဖြတ်ပါလို့ ဒီခုလာဥဒယုံဆိုလို့ရင်သူကကိုယ်လေးကြံနေတယ်ပြောတယ်ဟုတ်ကဲ့ဆရာชัดเด่นนะชัดเด่นแล้วทุกข์อ่ะอุดินเตยญเม็ดสิอ่ะรอเลยเสียงเย่พึ่นถ่ายยังอะหยองบ่ ddot แจยอะหยองอะหยองซะ ddot แจยดิอะหยองเนาะโอเคอเปียอวาอณี3เย่3เย่3เย่สิอเปียอาหาร ddot แจยขอเลยชื่นโชยาตาอวาก็วายอ ddot แจยขอเลยอณีก็อาวอ ddot แจยขอเลยเอาละ3เย่สิแล้วซุมวยบัวเล็กไก่มาเลยติวอยู่นะครับห้ะโอเคเสีย เดดีโอเคไอ้ดําเนี่ยตู้เมซีลิงหมาโผนทาบอีมั้ยนี่แหละน้ํายังเลยเวไอ้หลูตู้เยอปยาต้งเยอวาต้งเยอณีต้งเยไอ้หลูสาวเยติมาเลยลูกมันตฉุรเลยควรคิดหมีล่ะတော့เสี่ยฮู้เปียวเสี่ยยี้ก็เปลี่ยนมีหูอาจารย์แล้ไปเดลาပြီးတော့เล่สอนแล้ไปเดนะนายปั๊ดซะญาเอ็ดเดมีตีลีมีตีลีโอเคสมุลีเนี่ยตะมีอ่ะกูใจ้ได้อย่างเปียงเลยย่ะ ဟုတ်ကဲ့ဆရာ။အဲ့လိုအချင်းအားဖြင့်ဒါပစ္စည်းတွေကိုပညာလေးနဲ့ရှင်းသုံးတဲ့သဘောပါเนาะ။ဟုတ်ကဲ့။ပစ္စည်းအတ္တတိတိတ္ထဆိုတာကဒါသည်မိးကောင်းသောအချင်းကောင်းသောနှိုးချင်းနဲ့နှိုးပါလိုက်မယ်လို့ရေးနှစ်ယောက်စလုံးကိုပြောကြရယ်။ဟုတ်ကဲ့ဆရာ။ဒီလိုချုပ်ပါမယ်เนาะ။ဆရာကြီးဦးသန်းဦးမေးထားတာမှာလေးခြေတော့တွေလဝားတွေကလဲထုံကျင်နေတဲ့ဆရာကြီး။အဲ့ဒါခုနစားပုတ်ဖို့ပြောလေ။စားပုတ်ရင်ရတယ်เนาะ။စီချိုးတိုင်းပေါ့เนาะ။ဟုတ်ကဲ့။ရေးချိုးကနေစားပုတ်ပါ။နောက်ဖြစ်နိုင်ရင်တော့ဒီလိုကျင်းနေညိမ့်နေချိုးမိုင်မိုင်ကတာပေါ့86ကို sheet ကိုစက်ထုတ်မယ်ပြန်ကော့မယ်ထိုင်နေတဲ့ sheet ကိုစက်ထုတ်ဖနာောင်းနေထိုင်တာတွေလी sheet စက်မယ်ကော့မယ်အလူလုတ်ပြီးရင်ကိုသွေးလေးညသွားရင်ဒီသက်တောင့်သက်တာဖြစ်တာပါပဲတမီးဟုတ်ကဲ့ဟုတ်ကဲ့အဲ့လိုလုတ်လောက်ကြည့်တိတလာကြီးကိုသက်တာမှာပါလို့ပြောခြင်းပါနော်တမီးကဘာနေကုန်ချုပ်ခြင်းနေလေအော်ရပါဘူးရဆရာကြီးအဲ့ဒါဟုတ်ပြီအဲ့ဒါဆိုတော့ဆရာကြီးကမေးသူတွေရောပေါ့နော်မေးခွန်းမေးသူတွေရောလိုက်နာသူတွေရောပြန်လည်းဖြေကြားနိုင်အောင်ထဲ့ စီစဉ်ဆောင်ရွက်ပေးကြတယ်ဗောနော်အဖန်ကမိသားစုအားလုံးကိုရည်ရဆာဝနာငယ်ပြယာရှင်းပါစေလို့မေတ္တာပို့သလိုက်ပါတယ်နော်